ba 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 အခုဆက်ပြီးတော့ကဲသူကလည်းထက်တာအောင်ပဲဒီကနေလဲတော့တကယ်ချင်းသူကတချင်းလေးဖြွေပြီးတော့ကျွန်တော်တို့ကဒီတချင်းကိုခတ်မှန်းအောင်ပါနာမည်ကိုပေါ့နော်ခတ်မှန်းအောင်ပါအနေရလားနေနေလားနေရနေဒီချင်းနေရတည်ရမယ်ငါတည်တယ်ငါတည်တယ် goodbye goodbye ငါဝင်ရ goodbye ငါတိရငါကိုရဲနဲ့တိရအဲ့တချင်းကိုအေးနေတွေးပြီလေငါနဲ့တငယ်ချင်းဒီခါနဲ့နဲ့ပဲငါတချင်းနဲ့ပဲတိတ်မတိငါတချင်းနဲ့ရတာမြမြလေးမြမြလေးမရောက်ရန်နဲ့တက်တော့ငါတိတယ်အဲ့တချင်းကိုနမဲပါလေရောအာနေနေငါအဲ့ခေါင်းစောင်းငါမငါဟောတယ်ရုပ်နင်းနဲ့နီးချင်းမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးခဏတည်းရုပ်ဘာအတွေးများဆိုပါလားမင်းနေနေမိချင်တကယ်ချင်းအကြောင်းလည်းမဟုတ်အဲ့လည်းမဟုတ်ဘူးခဏနေငါစဉ်းစားလိုက်ဦးမယ်ညာတော့ရှင်ဝိုင်းညာလုံးတော့တကယ်ချင်းညာလို့ရှင်ဝိုင်းနေတော့ညငါဥစားပြည်တယ်ကျုံနာနေရောက်လုံးနော်ရာသမင်ရိုင်းပါပြီအဲ့ဒီချင်းကိုလည်းသိတယ်ခဏနေနမေရပါလေမင်းကလည်းပြီမိမိဝင်ပြီ။ယာနိုင်ပါပြီ။ငါတော့မလား။နင်တော့လိုက်ပါ။โอเคတကယ်လေโอเคမလွေပြင်းလိုက်တာ။ငါကြောင့်နင်ကုန်တာများတယ်။ဒါကြောင့်ငါချိန်တယ်လေ။ဖြင့်ရှင်ဖုံး။နောက်မမမေးစပဲညို။အော်အိမ်မေးစပဲညို။ညို။အလုံးနဲ့ရရှိငါငါနာမည်ပေးကြပါဘာလို့ခြေလဲတော့ဘာတောက်ရလဲတောက်လိုက်တော့တငယ်ချင်းမိမတောက်နော်အဲ့မနေငါ့ကိုလိုက်မိမလူမိုင်းရဲ့အချက်ကပါကိုရှာနေတယ်ဟိုချာရဲ့ခဏလေးရှာခဲ့ရလို့ရဲ့ကဲဆိုရင်မင်းဟာငါနဲ့မထိုက်မှန်းသိတယ်ဆန္ဒရဲ့တကူရှင်ဆန္ဒတကူရှင်လာချင်းနာသိပြီနော်ငါတချင်းကိုသိတယ်ယုံနိုင်အောင်ပဲသူဖြည့်စည်ရတဲ့မြောက်သေးတဲ့ဘွာလန်ခီမှာအာဒုက္ခမြောက်သေးတဲ့ဘွာလန်ခီမှာဆန္ဒမရေးနေတယ်ဆန္ဒရမိတာဘူးနိမ့်တယ်အချစ်ရေယုံနိုင်အောင်ပဲသူဖြည့်စည်ရတဲ့မြောက်သေးတဲ့ဘွာလန်ယုံနိုင်အောင်ပဲသူဖြည့်စည်ရတဲ့ဆန္ဒတကူရှင်လားမသိဘူးဆန္ဒရီဆန္ဒရီအာငါတော့လိုက်တော့ငါမဖြစ်ဘူးတကယ်ချင်းအဲ့တချင်းကပါလဲငါသိနေငါတချင်းတော့လွတ်ရတယ်ဆကဟိုကခေါင်းစဉ်မမသိရညာနေအေးတူပူမြအာ yes တော့လိုက်တော့တကယ်ချင်းငါအဲ့ငငယ်လေးတည်းအရင်ကြိုက်တယ်တချင်းဝင်တချင်းတကယ်အဆုံးတက်အမလေးโอเคအဲ့ဆိုဒီအရလေးပြီးသွားပြီဆိုတော့ကျွန်တော်တို့နောက်ထပ်အနေနဲ့ကျွန်တော်တို့နောက်ချဲလာပါလဲဆိုတော့ကြောညာတချင်းလေးတွေဖွင့်ပြမယ်အဲ့ကြောညာလေးဆိုတာကိုပြောရမယ်ငါအပ်ပြီးရမင်းစပင်း Miss Beauty ဟဲ့ကျေတာငါဟာငါ့ကိုမတောင်းနဲ့